ကျွန်တော်ကရှင်းပြောရင်ဟိုဟိုဖုန်းတော်မှာဖွင့်လင်းပြောရင်ကျွန်တော်ဒီ channel ရိုက်မှာဒီဒီဖုန်းကိုပြန်ကိုက်ပြီးကျွန်တော်လင်ကန်ယူအကောင့်ကိုပြန်ဖွင့်တာကျွန်တော်ကကျွန်တော် keypad ပဲသုံးတာကျွန်တော်ကတိတ်ချမ်းသာလို့ထားလို့တောင်းချောင်းချောင်းလေးလေးကြီးတော့မဟုတ်ပါဘူးဟိုရှင်းပြောရင်ကင်မရာဘိုင်းတော့မရှိပါဘူးဒီလိုပဲအားလုံးကဝိုင်းပြီးတော့မိတ်ဆွေတွေရနေကြည့်ကြတာပါတော့အားလုံး actor တွေရောတချင်းလာတီးပေးတဲ့လူတွေဆိုပေးတဲ့လူအားလုံးကို free ပါသူတို့ကတရားမှမပေးနိုင်ပါဘူးဒါပေမဲ့သူတို့အားလေးတွေလှုပ်အားလေးတွေနဲ့လာကြည့်ကြတယ်ကျမတို့အောင်ပြင်တော့ကျမတို့ Jesus ပြန်ဆက်ရမှာပေါ့နော်မင်္ဂလာပါခင်ဗျဒါကတော့ကျွန်တော်ဖခင်စိုက်စီရချီဦးမျိုးဖြစ်ပါတယ်မင်္ဂလာပါဘက်ကတော့ကျွန်တော်ရဲ့မိခင်ဒေါ်မြင့်မြင့်ဖြစ်ပါတယ်လင်္ကာဒီပစောက်တိုက်ပန်ရှင်ဖြစ်တယ်လို့လင်္ကာဒီပ YouTube Channel ရဲ့ Producer လည်းဖြစ်ပါတယ်ခင်ဗျမင်္ဂလာပါရှင့်ဟိုဘက်ကတော့ကျွန်တော်အမတင်းခိုင်စုဖြစ်ပါတယ်ကျွန်တော်တို့မင်္ဂလာပါလင်္ကာဒီပ Channel ရဲ့ကျွန်တော်ကိုအနောက်ကနေအဓိကကူညီပေးနေတဲ့ကျွန်တော်အမပါ Channel အတွက်ကိုကျွန်တော်ကတော့လင်္ကာညူပါခင်ဗျကျွန်တော်ဒီလင်္ကာဒီပ channel မှာအခုတင်ဆက်နေတဲ့ program ဒီအားလုံးရဲ့ writer တယောက်ဖြစ်တယ်လို့အစစရရအားလုံးကို like ပြီးတော့စီစဉ်ပေးနေတူလည်းဖြစ်ပါတယ်မင်္ဂလာပါခင်ဗျာအဲဒီ channel ကိုဦးစားလွှင့်လာတော့ဒီဇင်ဘာ1ရက်နော်ဟုတ်ဒီဇင်ဘာ1ရက်နေ့အဲ့ဒီမတိုင်မီတစ်လခွဲနှစ်လလောက်ကလေးကအားလုံးမှာအဲ့ဒီစိတ်ကူးရှိနေကြတယ်ဖွင့်တယ်လဲတော့ကိုယ်ကအဲ့ဒီစိတ်ကူးရှိနေတာကိုယ်တွေ့ရတယ်မတိုင်မီမင်းနဲ့လေဒီတိုင်းညီညီစိတ်ကူးပြီးပေါ့ဟုတ်ကိုယ်ကစိတ်ကူးတာကအမနာတနေ့ရှင်းပြမယ်နော်ဆိုင်ဆရာရေးတယ်ထုတ်သူကထုတ်တယ်ဆိုင်ကဖြတ်တယ်ဖတ်တဲ့သူကဖတ်တယ်အဲ့ဒါနေရာမှာပဲဒါတွေပို့ပြီးတော့တဆင့်တိုးလို့ရနိုင်သေးလားဆိုတော့စဉ်းစားတယ်စဉ်းစားတော့တော့တွေ့လိုက်တယ်ဒီ Facebook နဲ့နော် page နဲ့ YouTube နဲ့ကဒီလူလောကကြီးထဲမှာလူတိုင်ဝမ်ထဲမှာလူမှုစစ်ဆေးမှာအင်မတန်ကိုအရေးပါတာကတွေ့ရတယ်ကိုကတော့စိတ်မဆုံးတတ်တာ Facebook တော့ကောင်းမလို့တော့အဲ့တော့အင်မလာရေးပါတော့ဒါအလွန်ကောင်းတဲ့ဆက်သွယ်မှုပဲဆိုတော့စပေးမှာရောဒီလိုဆက်သွယ်မှုမျိုးဒါနဲ့လို့လို့မရဘူးလားဆိုတော့တွေးမိတွေးလိုက်မြို့ရတာပေါ့ဆိုပြီးတော့အဲ့ဒါဆိုဘယ်လိုနည်းနဲ့လုပ်မလဲဆိုတော့အဲ့ဒီစိတ်ကူးလေးကိုပြောပြခဲ့သူလည်း YouTube channel လေးငါတော့မလုပ်တတ်ဘူးအဲ့ဒါလုပ်ကြအောင်ပြီးတော့ဗာလဲ page လားဟာ page လား page အဲ့ဒါလည်းလုပ်ကြအောင် timing လိုက်တော့သူကလေထုတ်တယ်မှပြောရတာရင်းနေမှအဲ့လိုရှိတယ်ဟုတ်တယ်ချမယ်ဆိုတော့အဲ့မှာကဲဆက်ပြောင်းချမယ်ဆိုပြီးတော့အဲ့ဒီပေါ့နောက်တစ်ခုကအဲ့ရဲ့ဘိုင်းမှာလဲ YouTube မှာပြပြလို့ဟိုးရခင်ဟောပြောပွဲတွေတွားခဲ့တဲ့အခွေတွေကလဲ YouTube မှာတက်နိုင်ငံညာတွားတယ်ဒီပါဒီအကုန်လုံးပေါ့တချို့ဆိုရင်ကျွန်တော်တို့မသိတဲ့နေတွေပြပြတော့မမှတ်မိတော့နေတွေအဲ့မှာဟောပြောခဲ့တဲ့ဟောပြောပွဲတွေက YouTube မှာဟိုအရန်ကြည့်ရှုလုံးလဲကောင်းတယ်ဆရာပြောပြနေမဟုတ်ဘူးအခြားသောစာရေးဆရာတွေရဲ့ဒီအခွေတွေလဲအကုန်လုံးက YouTube မှာတက်နေကြတာတက်နေကြတဲ့အခါကျတော့ကျွန်တော်ပြန်တွေးကြည့်တယ်ဟုတ်ပြီဒါကဟိုမှာ live ပြောတာဒါကိုကျွန်တော်တို့ကအင်ဒိုထဲမှာဆင်ပြီးတော့သူ့ရဲ့အနှစ်သာရအပြစ်ပါအောင်လုပ်ရင်ဘယ်လိုရမလဲဆိုရမှာဆက်ပြီးတိုင်ပင်တဲ့အခါကျတော့ဖီဖီကအားတဲ့ငါတိသွားပြီတဲ့ငါလုလို့ရသွားပြီတဲ့ဆိုတော့ဟုတ်ပြီလုလို့ရသွားပြီဆိုတော့နော်ဒီတိုင်းလူကနေလုလို့မရသေးဘူးသူပညာနဲ့ဒီပညာနဲ့မရသေးဘူးနောက်ကဘတ်ဂျက်ကလူတွေဘတ်ဂျက်ကမရှိဘူးသူတို့ရတယ်အဲ့တော့ပြောစမ်းပါဘတ်ဂျက်အခြေအနေဘတ်ဂျက်ကတော့သိမ်းမရှိပါဘူးစားအောင်ရောင်းရတာလေးနဲ့ဒီလိုပဲကျမတို့ဒီပြည့်စီပွားရေးတွေနည်းနည်းပါးပါးလုပ်ထားတာရှိပါတယ်ဟိုချွတ်ချွတ်ငယ်ငယ်ပါပဲသိချမ်းသာလို့ထားလို့တောင်းချောင်းချောင်းလေးလေးကြီးတော့မဟုတ်ပါဘူးဟိုရှင်းပြောရင်ကင်မရာဘိုင်းတော့မရှိပါဘူးဒီလိုပဲအားလုံးကဝိုင်းပြီးတော့မိတ်ဆွေတွေရနေကြည့်ကြတာပါတော့အားလုံး actor တွေရောတချင်းလာတီးပေးတဲ့လူတွေဆိုပေးတဲ့လူအားလုံးကို free ပါသူတို့မှတရားမှမပေးနိုင်ပါဘူးဒါပေမဲ့သူတို့အားလေးတွေလှုပ်အားလေးတွေနဲ့လာကူကြတယ်လာကူလို့ကျွန်မတို့အောင်ပြင်တော့ကျွန်မတို့ဂျေဆုပြန်ဆက်ရမှာပေါ့နော်အခုချိန်ထိတော့ကျွန်မတို့ဟိုအစီအစဉ်ကတော့အောင်မြင်နေပါပြီဒါပေမဲ့ငွေကြေးရတော့မအောင်မြင်သေးပါဘူးဒါလေးတော့ပြောချင်ပါဘာဖြစ်ပြောမလဲဒါပြောတာရှင်းပညာပိုင်းနဲ့ပတ်သက်ပြီးတော့နောက်ကနေပြီးတော့ကျွန်တော်အားနဲ့ဒီပညာပိုင်းကိုတော့အဲ့ဒီပုံမှာအများကြီးလေ့လာလို့ရတာမမဆိုတော့အမမနောက်ကသူတော့ရှောက်အဲ့ဒါကိုလေ့လာတယ်လေ့လာပြီးတော့ဒါကြီးဒါလေးကတော့ဘယ်လိုလုပ်ရင်ရမယ်ဘယ်လိုလုပ်ရင်ရဆိုတော့အဲ့ဒါတော့မမကျွန်တော် control လုပ်တာကျွန်တော်ကရှင်းပြောရင်ဟိုဖုန်းတော်မှာပွင့်လင်းပြောရင်ကျွန်တော်ဒီ channel ရိုက်မှဒီဖုန်းကိုပြန်ကိုက်ပြီးကျွန်တော်လင်္ကာညူအကောင့်ကိုပြန်ဖွင့်တာကျွန်တော်ရင်းတော့ keypad ပဲသုံးတာကျွန်တော်ဆိုတော့ကျွန်တော်တော်တော်နည်းနည်းဝေးတယ်ဤပညာရှင်ဝေးတာမဟုတ်ဘူးကျွန်တော်ဒီကင်မရာဘိုင်းနေပါကျွန်တော်ဝေးသွားတာဘာလို့ဆိုတော့ကျွန်တော်တရုတ်ဆောင်လုပ်ကနေနားလိုက်တာစင်မြင့်ကျော်
ဆယ်နှစ်ကျော်နားလိုက်တဲ့အချိန်မှာဒီဟာပြန်လုပ်မယ်ဆိုတဲ့အခါကျတော့ကျွန်တော်အခက်ခဲပါသွားတွေ့လဲဆိုတော့ကင်မရာတွေကအရင်ကောင်းသွားပြီအရင်လိုမဟုတ်တော့နောက်ဆိုတင်ရိုက်ပြီးတော့မှကွန်ပျူတာထဲမှာမှစိုက်သလိုကစားလို့ရတယ်ဆိုတာဖြစ်ကုန်တယ်ဆိုတော့အဲ့ဒါကိုလည်းကျွန်တော်တော်တော်ပြန်လိုက်ယူရတယ်အစာပိုင်းတော့နည်းနည်းခက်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 ရှိတယ်ကျွန်တော်တို့မိသားစုမှာရိုက်တဲ့အခါမှာတော်တော်ကြိုးကြောင်နိုင်တယ်အဲ့တော့စိုက်ရတာဆိုရင်မိမရိုက်နေနဲ့ပိတ်သွားတာဟာလို့အသံပါလာရလားမသိဘူးလို့ဒီဟာကိုယ့်ဘာကိုဟာသားတွေကိုဖြစ်နေတာဒီမှာအဲ့နောက်ပိုင်းမိတ်ဆွေတွေပေါ့ကင်မရာမော်နီတာတော့မရှိဘူးမော်နီတာတော့မရှိဘူးမော်နီတာအဲ့မော်နီတာမော်နီတာရှိတဲ့မော်နီတာအဲ့ TV အဲ့ TV ရမူးမရှိဘူးဒါအဆုံးနာပဲဖြစ်တာမှအဲ့ပြီးလဲပြီးရောကြွားတယ်လည်းမထင်ပါဘူးကြွားတယ်လည်းမထင်ဘူးကျွန်တော်ဆိုလိုချင်တဲ့သဘောကတချို့ကကျွန်တော်ကိုမေးတယ်ဒီလင်္ကာရီဘတ် channel ဘူးတဲ့တူဦးတယောက်ရဲ့ sponsor နဲ့များထောင်ထားတာလားတဲ့အဲ့ဒါဒီရှင်းလဲမဟုတ်ပါအဲ့ဒါမဟုတ်ပါဘူးခင်ဗျာကျွန်တော်တို့ဒီလင်္ကာရီဘတ် channel ကိုစလုပ်ပြီဆိုတဲ့အချိန်မှာ logo စရွေးကြပြီကျွန်တော်တို့ logo စရွေးတဲ့အချိန်မှာဒီ blue gown logo ကိုကျွန်တော်စရွေးတယ်ဒီအယောင်နဲ့အဲ့ blue gown logo ကိုရေးဆွဲပေးတာကတော့ကျွန်တော်တို့ကျွန်တော်ရဲ့ရောက်ဖာရန်ကြီးမောင်နဲ့နောက်ကျွန်တော်ရဲ့ဘေးသိပ်ပြန် editor ကုတီဟန်တို့ဖြစ်တယ်သူတို့ကလုပ်ပေးထားတာအခုလင်္ကာရီဘတ်မာ channel မှာလွင့်နေတဲ့တဲမှာ dubbing လေးပါတယ်ပလွေတန်လေးနဲ့အဲ့ဒါလေးကစန်းနရချမ်းသာတီးပြီးသားတာကျွန်တော်တို့အကုန်လုံးမြေတားတွေကူညီငွေလန်းခင်းပြီးတော့ဘာလို့မှလုံးဝလုံးဝမရှိဘူးကျွန်တော်တို့ကနော်အဲ့ဒါမျိုးလေးတွေပေါ့ဗျာကျွန်တော်တို့မှာကူညီမဲ့လူတွေပေါ်လာတော့အခုဒီတကယ်လင်္ကာရီဘတ် channel ကကျွန်တော်တို့ဒီမိသားစုကနေပြီးတော့မှကျွန်တော်တို့လက်နန်းမိသမီးအဆက်အသွယ်တွေနဲ့ကူညီတောင်းပြီးတော့ကိုယ်ပိုင်ရက်တည်နေတဲ့ channel တစ်ခုပါကျွန်တော်တို့ဘယ်လိုမျိုးကြီးကြီးမားမားစပွန်ဆာကြီးတွေရပြီးလုပ်နေတဲ့အားမျိုးလည်းမဟုတ်ပါဘူးကျွန်တော်တို့ကလေရှူတင်ဆိုလဲဟိုဟိုထောကိုကိုအောင်ကျော်ထွန်းလင်္ကာဒီဘအမှုတစ်ခုမှပန်းခင်းရနေပြီးတော့သူ့ရဲ့စတူဒီယိုကြီးတစ်ခုလုံးကျွန်တော်တို့မိသားစုအတွက်သုံးပါဆိုပြီးတော့ပေးထားတာအမှန်တကယ်ဆိုရင်သူ့စတူဒီယိုကအင်မတန်ကောင်းပါတယ်ဒီတောင်တကုံအင်မအင်မအောင်မရှိပြည့်ရင်တော့ဓာတ်စီဘူးလေးတော့ထည့်ပြီးပါအဲ့ဒါလည်းတော့ကျန်လာမှမတော်ဆူချောင်းရှူတင်သမိန်ဝင်လိုရတော့ဘောအကုန်စီစဉ်တော့ဘောမှာကျွန်တော်တို့လင်္ကာဒီဘ channel ကဒီဇင်ဘာလတရက်နေ့ကနေပြီးတော့ကျွန်တော်စတင်ပြီးတော့လွှင့်ပြသွားတယ်ကျွန်တော်တို့ကတပတ်ကိုအင်္ဂါဘူတဘူစနေတွင်ကြီး၄ရက်ကိုကျွန်တော်လွှင့်တယ်ပေါ့နော်တပုတ်ကိုကျွန်တော်တို့က၃ဘိုင်းဖြစ်နေဖြစ်တယ်၄ဘိုင်းဖြစ်နေဖြစ်တယ်အဲ့ဒီပေါ်မှာကျွန်တော်တို့ကပထမရက်ကို YouTube လွှင့်ပါတယ်ဒုတိယရက်ကိုကျွန်တော်တို့က Facebook page Facebook page ကိုလွှင့်ပါတယ်ပထမရက်ဆိုတာအင်္ဂါဘူတဘူ၂ရက်လွှင့်မယ်ဆိုအင်္ဂါနေ့မှာ YouTube ဘူတဘူနေ့ဘူတဘူနေ့မှာကျွန်တော်တို့က Facebook page ကိုသွားတယ်နောက်စနေတွင်နေ့ကျတော့ဘာဖြစ်လဲဒုတိယဘိုင်းပြန်ဖြစ်သွားတယ်အဲ့လိုပဲ YouTube Facebook page အဲ့လိုတော့လွှင့်နေပါတယ်ဂျားထဲမှာကတော့ကျွန်တော်တို့ဟိုဒါတော့ဖေးရဲ့ lifestyle နေ teaser တွေဒါလေးတော့ကျွန်တော်အများကြီးဟိုထိုးထည့်ပေးနေတာပေါ့လေအဲ့ဒီ swing နဲ့ program စီစဉ်နေခုနပြောတဲ့အင်္ဂါဘူလူစနေနေ့နေရလဲဟိုကိုဘာပြောတယ်လဲဘာအောင် swing နေတယ်ဆိုတဲ့ပုံမှာမူတည်တယ်ဥမာလင်္ကာဒီဘတ်ချစ်သူဝှထုကနေစဖွင့်လိုက်တယ်အဲ့ဒါကိုပြောတယ်ခါအဲ့ဒါဘယ်နှပိုင်းလဲအဲ့ဒါလင်္ကာဒီဘတ်ချစ်သူတော့ဆို5ဘိုင်း5ဘိုင်းတော့တစ်ဘိုင်းကို15မိနစ်ဟုတ်20ဆိုတော့ဘိုင်းဘိုင်းခွဲခွဲ swing လာခုနနေ့ကြီးတည်းချစ်တဲ့တော့ဆိုတစ်ဘိုင်းဘာလို့ပါလဲတစ်ဘိုင်းပြီးသွားတော့လောင်းမှာဟုတ်အဲ့လိုပေါ့တူရဲဟာလေးဥမာတချင်းလိုဟာမျိုးကြတော့တခါနေပြတပုတ်ကိုတပိုင်းတပုတ်ကိုတပိုင်းပြသွားတာဆိုတော့အဲ့မှာကပြန်စင်းစားလိုက်တော့နောက်ထပ်လှုပ်ရှားလည်းအများကြီးရှိတယ်မကုန်နိုင်ဘူးရှိတယ်သို့တော့လောဘကိုလည်းထိန်းနေပြီးတော့ဒါကိုနော်ဒီမိသားစုပိုင်လင်္ကာဒီဘတ် channel လေးဟာတခြားသောစာပေပညာရှင်များဂီတပညာရှင်များသတင်းပညာရှင်များအတွက်လည်းအကျုံးဝင်စားဉာဏ်ရမယ်ဆိုတဲ့ဆိုမဲ့ချက်တူမှရှိတယ်ဟုတ်တယ်အဲ့တော့အဲ့ဆရာကြီးများရဲ့တက်ရှိတင်ရှာရှိနေသေးသောဆရာကြီးများဆရာမကြီးများဆရာများဆရာမများနဲ့လည်းဆက်သွယ်ပြီးတော့ကျွန်တော်ဆက်လို့ interview interview အဲ့ကျတော့ကိုတို့ကတမိုင်းလေးတမိုင်းလေးတို့ခန်းစားချက်လေးတို့စောင်းနေပတ်သက်တာလေးအဲ့ကျတော့ကိုက interviewer ဖြစ်သွားပြီဘေးစီဖြစ်သွားပြီနော်ကျွန်မရဲ့ပထမအဓိကရည်ရွယ်ချက်ကတော့စာအုပ်တွေပဲရောင်းနေရတာစောင်းအောင်လဲဒီအချိန်မှာကြာလာလေဆိုတော့ဘာဆက်လုပ်လဲဆိုတွေးလိုက်တဲ့ဒီမှာ channel အနေနဲ့ပေါ့နော်ကျမအမျိုးသားရဲ့မှတ်တမ်းပေါ့ကြံခဲ့စီခြင်းနဲ့အများကိုလည်းပေးခဲ့ခြင်းနဲ့သူ့ရဲ့စေတနာသူဒီစာအုပ်ကိုဘယ်လိုရေးခဲ့တယ်ဘယ်လိုအခက်ခဲတွေနဲ့နောက်အတွင်းအစီနဲ့ဟိုစာဖတ်သူကသူစာအုပ်ထဲမှာရေးထားပြီမမြင်နိုင်နိုင်ရှုထောင့်နေတယ်ပေါ့အဲ့ဒါလေးတွေသူဘာပြောခြင်းလဲဆိုတော့ကျမယောက်ျားအခု86နှစ်ဆိုတော့ဒီအချိန်မှာကျမရိုက်ကိုရိုက်ထားတယ်။ချောင်းပြီးပြီ။ပြီးပြီပြီဆိုတော့ခုနလေးမှာဆိုတော့ကျမအဲ့ဒီဟာလည်းအဓိကရည်ရွယ်ချက်ပါတယ်။ကျမတို့ဘယ်လောက်ထိအသက်ရှင်အောင်လဲမသိ။အဲ့ဒါလေးတွေအမွေပေးခဲ့တာပါ။မှတ်တမ်းတွေပေါ့။မှတ်တမ်းနေနဲ့ဘသူတူတယောက်ကဖတ်ပြီးတော့ဟာထားတော့ဖြစ်ကျွန်တော်တို့ဘာသင်ငန်းစာရရဲဆိုလဲဒါကျမတို့ပီတိဖြစ်ပြီးတော့ဂျေနန်းရပါ။ဒင်္ဂါလီပတ်ချင်းလားဟာတူတူလေးပြောမယ်ဆိုတော့သူကတရားလည်းဖြစ်တယ်လေကားလည်းဖြစ်တယ်
တရားဆိုတာကအခုအဲ့ရှေးကရှိခဲ့သောကျေးဇူးရှင်ကြီးများအနုပညာရှင်ကြီးများရဲ့အနုပညာများနဲ့အခုခေတ်မြတ်မောက်ခေတ်ကလူတွေနဲ့တရားခင်းတယ်ချက်ကြနော်တရားထုတ်ပြီးလေကားဆိုတာကအဲ့ဒီဒါးလေကားဆိုတာပေါ်တက်တယ်နော်ပေါ်တက်တယ်လေကလေးတွေဆိုတာပါတယ်ခုနပြောလို့ပေါ့ဒီဟာတွေကိုနားထောင်ခြင်းအဖြစ်အသိတရားတွေတိုးပွားကြပါစေနော်ခံစားမှုတွေနည်းပယ်ပြီးပူကျေပြန့်ကြပါစေအဲ့ဒီကနေပြီးတော့ခုနဟိုတစ်ခါပြောခဲ့ဘူးလို့နော်ဟိုအင်တာဗျူးမှာပြောခဲ့လို့ဒီအနုပညာခံစားမှုအကောင်းလာတယ်ဆိုရင်အနုပညာခံဒီတွေးတော်မှုစဉ်းကျင်မှုအကောင်းလာဆိုလူကမရိုင်းတော့ဘူးကွာအဲ့ဒါကြီးပဲပျောက်သွားရင်လူကရိုင်းသွားမယဉ်ကျေးတော့ယဉ်ကျေးမှုဆိုတာအဲ့ဒါပါပဲနော်အဲ့တော့အဲ့ဒါကြီးတက်တော့အောင်ဒါလူလေကားထောင်ပြီးလဲပေါ်လဲရှိတယ်တရားခင်းပြီးလဲပေါ်လဲရှိတယ်ဒါပါချုပ်ကားနော်ပြောပါဦးနော်ဟောကျွန်တော်တို့ဒီ channel ကနေပြီးတော့လေစပေတပင်ဂီတရုပ်ရှင်ဘောနော်ကပြာဒါတော့စပီးထဲမှာမပါသွားပြီဘောနော်အများကြီးပါသွားပြီဘောပကြီးပကူနောက်ပြီးတော့ပကြီးဘူးပြင်ကျွန်တော်တို့နောက်ထပ်ဒီသားစုတိုင်မင်စီဆိုတာထုတ်ထားတာရှိပါတယ်တိုင်မင်လာအဲ့ဒါပါလေဆိုတော့လင်္ကာဒီဘ channel ဖြစ်သည့်အားလျော်ဆိုတော့ကျွန်တော်တို့ကဒီမြန်မာယာမာယနနဲ့ပတ်သက်တဲ့ပြန်လဲဖော်ထုတ်တဲ့တော့တန်ဖိုးရှိတော့အရာများကိုကျွန်တော်ပြန်လဲဖော်ထုတ်ဖို့အတွက်လည်းကျွန်တော်တို့တိုင်မင်လာရှိတယ်ပြီးတော့ဖြစ်နိုင်ဘောရုပ်သေးပဲပါလှမ်းညင်သေးတာနော်ဘောဆိုတင်မျိုးပြောက်ကလူဒီပါဖြစ်တယ်ရုပ်သေးမှလည်းဆက်တွေ့တယ်အများကြီးရှိတယ်နော်သူပြောရုပ်သေးနဲ့ပတ်သက်ပြောစမ်းရုပ်လေးရုပ်ကားကားကားစမ်းဆိုတော့ရုပ်သေး how to ဘယ်လိုထုလုပ်တယ်ဆိုတာစပြောရတယ်နော်ဘယ်လိုကားလဲဆိုတာပြောရတယ်ကျွန်တော်တို့အခုဒီမှာဆွဲနေတဲ့ရုပ်သေးတွေပါဆိုရင်ဟိုယောက်ျားမျိုးသားမျိုးသမီးအယုတ်တွေရှိတယ်ဒီမျိုးသားမျိုးသမီးအယုတ်တွေမှာဆိုတော့အမျိုးသားဆိုအမျိုးသားအင်္ဂါကိုပါတယ်ဟုတ်တယ်အဲ့လောက်တိောက်သိစေတယ်ဒါပေမဲ့လူတိုင်းမသိကြဘူးဒါတွေကအရှင်းပြရတော့ပါလေတော့ဟိုတိထားတဲ့အရာတွေပေါ့လေဒါဘာကြောင့်ဒါကြီးထားခဲ့လဲဆိုတဲ့ဟာကိုတတော်ကပြန်ပြီးတော့ပြောမှသာတယ်ပြိဿကတည်ပါမနေ့ကဆိုရင်ကျွန်တော်တို့စောင်းအမိစောင်းအမိကိုကျွန်တော်တို့လွှင့်ပေးလိုက်တောတမောတောတမောနော်အမိလာမြိုင်အမိလာမြိုင်ဆိုတဲ့ဟာအဲ့မှာဘာလဲဆိုတဲ့ဟာမှာဖေဖေကပြောလိုက်တယ်ဘာလဲဆိုတော့မိလာမြိုင်ဘာလဲကဘာလဲမြိုင်ဆိုတဲ့ဘာလဲကဘာလဲကိုသိကျင်တဲ့အခါကျတော့မိလာမြိုင်တချို့ပြန်ဖွင့်လိုက်တဲ့အချိန်မှာဟောဘာလဲကတော်ကိုကောင်းလာပါလားပျော်ကိုဆင်းသွားတာအဲ့နဲ့အဲ့ဒါလေးကိုထိုးတယ်ကပြိဿကโอ้อะไรจังกูဆိုပြီးတော့ဖြစ်လို့ဒါဆိုကျွန်တော်ဝမ်းသာတယ်ခံစားမှုအကောင်းပါတို့သိွားပြီဗျာဟုတ်လားဘယ်တချင်းတော့ဘလို့အိဗယ်ပြုနေရေးခဲ့တယ်စူခဲ့တယ်ဆိုတာကျွန်တော်လည်းဒီဘက်က presentation အရာရှင်းပြရအောင်ဟို Google မှာလည်းတချို့ဟာတွေခောက်ပြီးရှာတယ်ဒါပေမဲ့တချို့ဟာ copyright ညှင်းရင်ကျွန်တော်ဟာပါဖျက်ချခံရမှာဆိုတော့ကျွန်တော်အဲ့ဒါတွေလည်းနည်းနည်းသတိထားဟို Google ရဲ့ဟိုဟာရဲ့စီကံကလည်းအရင်ကြည့်တယ် YouTube ရဲ့စီကံကနည်းနည်းလေးမှမှားလို့မရအောင်ဆိုတော့ကျွန်တော်တို့မှအဲ့ဒါလေးတော့နည်းနည်းလေးချင်းရတယ်တခါလေးမှအယုတ်တွေအတန်တွေမပြည့်စုံခဲ့ဘူးမပါလာခဲ့ဘူးဆိုရင်တော့ခွလို့ပြပါလို့လေကျွန်တော်တခါတည်းအခုဒီ MC ကနေပြီးတော့ဟိုတောင်းပန်နေတယ်ဘာလို့ကျွန်တော်မှအခက်ခဲတွေအများကြီးရှိလို့ပါเนาะဟုတ်ဟောကျမတို့ကအမှုပညာသီးသန့် line ဖြစ်တဲ့အတွက်ဟိုအကြပေါက်တွေလည်းရှိမှာပါကျမတို့လုံနိုင်တာတော့အဆုံးကုန်လုံနေပါတယ်เนาะအဲ့ဒါကိုသီးခံခွလို့ပြီးတော့ကြည်ပေးကြပါလို့ပြောချင်ပါတယ်အပေးကြပါဦးသက်ခိုင်းလေးလည်းလုပ်ပေးကြပါဟုတ်တယ် subscribe လုပ်ပေးပါဟုတ်လား subscribe ပြီးတော့ကြည်အားပေးကြည့်ရှုကြပါအောင်လို့အခုကြည့်ရှုချိန်မိနစ်ကလေးကလည်းလုံနေလေနည်းနည်းလုံနေတယ်နည်းနည်းလုံနေကျေးဇူးတင်ရမယ်ဆိုတော့အများကြီးပါပဲကွယ်နော်အများကြီးပါပဲအဲ့တော့ဒီလိုလုပ်တဲ့အချိန်မှာလာဟိုကျေးဇူးတင်ရမယ်ပုံကူတွေတန်းစီပြောလိုက်တာတော့နောက်ထပ်နိုင်ရောလောက်အချိန်ကိုပါလိမ့်မယ်နော်အဲ့တော့ပါဝင်ပတ်သက်ကူညီပေးလို့မှန်သမျှကျေးဇူးတင်တယ်ပရိသတ်ကိုလည်းကျေးဇူးတင်တယ်ကျွန်တော်ဤပဲချက်နဲ့ခံစားသူဤပဲချက်နဲ့ခံစားမှုနဲ့တက်ဆင်းနေမှာလို့ထင်ပါတယ်နော်အဲ့လိုနင်းတဲ့ဒီကနေ့ဒီပါ YouTube channel နဲ့ page ကို promote လုပ်သွားရတယ်เนาะဘယ် sponsor မှမရှိဘူးเนาะကြော်ညာလည်းမလိုက်ဘူးเนาะ